ပေါ်ဦးတဲ့လူမိုက်နဲ့ငါနဲ့ဘယ်သူကြောက်လဲနေတော့ဥပ္ပဝကပြောတယ်အရှင်မင်းကြီးတဲ့လူမိုက်ကြောက်တာပေါ့ဖေရတယ်တဲဒီပေါ်ဦးပေါ့နော်ငါတိုက်ရင်အခုသေးပါနဲ့နင့်ကငါအခုအချိန်တက်လို့ရတယ်ငါမကြောက်ဘူးလားဆိုတော့ရှင်မင်းကြီးတဲ့အရှင်မင်းကြီးကစဉ်းစားနေဦးမယ်တဲ့တက်မဲ့အရေးကိုစဉ်းစားအောင်ပါတဲ့လူမိုက်ကနော်စဉ်းတော်မစဉ်းစားဘဲနဲ့အလုပ်တစ်ခုကိုလုပ်ပါတယ်အဲ့တော့လူမိုက်ပိုကြောက်တင်ပါတယ်လူမိုက်ပိုကြောက်ပါတယ်ဒီလိုပဲ950ဇက်တော်ထဲမှာလည်းပါတာပဲလေတာမီနှစ်ယောက်ထင်းခွဲနေတာလားမသိဘူးသူ့အမေရဲ့နှစ်ဖူးမှာမှတ်တွေချင်းနေလာနားတယ်ပေါ့ဗျာကြိုက်တယ်ဟဲ့သမီးမောင်းပေးစမ်းအမေနှစ်ဖူးမှာနော်ရင်ကောင်းချင်းကောင်းပြောမှာပေါ့အဲ့တော့သမီးကအနားရှိတဲ့ပစိန်နဲ့ကောက်ပေါက်ထည့်လိုက်တယ်အဲ့တော့ချင်းမသိဘဲနဲ့အမေတည်သွားတယ်ဆိုတဲ့အဖြစ်နော်အဲ့လူမိုက်ဆိုတာကျွန်တော်တို့ကအဝေးလျှောက်စဉ်းစားနေတာထက်အသိဉာဏ်မရှိတဲ့သူလူမိုက်လို့ပြောရမှာပဲနော်မိုက်တယ်မှောင်တယ်ဆိုတာအသိဉာဏ်အလင်းမရှိဘူးလို့ပြောတာဉာဏ်ပညာအလင်းမရှိဘူးဉာဏ်ပညာအလင်းမရှိတဲ့သူလူမိုက်ပဲအဲ့ဒီဉာဏ်ပညာအလင်းမရှိတဲ့သူကကိုယ်တိုင်လည်းဖြစ်နိုင်တယ်အဲ့ဒါစဉ်းစားရမှာဘာလို့ကျွန်တော်တို့ကသူများလိုက်ကြည့်နေတာတခါတည်းကုကိုကြည့်ဖို့မေ့နေတတ်တယ်နော်ကိုယ်တိုင်လည်းဖြစ်နိုင်တယ်ကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်ရဲ့ဆွေမျိုးအတိုင်းဝိုင်းထဲမှာလည်းရှိနိုင်တယ်ကိုယ့်ရဲ့သားသမီးလည်းဖြစ်နိုင်တယ်ဘယ်သူမှမဆိုဖြစ်နိုင်တယ်နောက်တစ်ခုစဉ်းစားတဲ့တာကပညာရှိဆိုတာအမြဲတမ်းဖြစ်နေတာမဟုတ်ဘူးပညာနဲ့သတိနဲ့ဆိုတာအမြဲတွဲနေတဲ့အခြေအနေမျိုးဖြစ်တယ်သတိတံပံစညဘာညာဒီလိုဟောထားတယ်မလားသတိနဲ့ပညာဆိုတာတွဲနေတာတဲ့အဲ့တော့သတိကင်းလွတ်တဲ့အချိန်ဟာလည်းပညာမဲ့သွားတဲ့အချိန်ဖြစ်နိုင်တာပဲအတိဘလောက်ပဲများကျွန်တော်တို့မှသတိလစ်သွားတယ်သတိလွတ်သွားတယ်ဒီဟာလေးတွေကိုစဉ်းစားဆင်ခြင်မှုလျော့သွားတယ်ဆိုလို့ရှိရင်ကျွန်တော်ပညာမဲ့သွားတဲ့အချိန်ပဲဟုတ်တယ်မလားနော်အဲ့ဒီပညာမဲ့သွားတဲ့အချိန်ကိုဆက်ပြီးတော့ presentation လုပ်ဖို့ကတော့ round 3ရဲ့တာဝန်ဖြစ်တယ်အဲ့တော့ round 3ရဲ့တာဝန်ကိုမလုပ်ခင်မှာ round 1ရဲ့တာဝန်လေးကိုဆက်လက်ပြီးတော့ထမ်းဆောင်စေချင်ပါတယ် round 1ကကိုယ်စားလှယ်တော်ကြီးစင်မြင့်ထက်တို့ကြောက်ဖို့ရန်ဖိတ်ခေါ်ပါတယ်ခင်ဗျာ